ကြောက်တဲ့ကြောင် iMessage နဲ့ message တွေပြန်လည်ပို့တဲ့အခါကိုရိုက်လိုက်တဲ့စာလုံးတွေမှာပါတဲ့ object တွေကို emoji လေးတွေအဖြစ်ပြောင်းလဲကြည့်ရအောင်စာရိုက်နေရင်းနဲ့ object တွေကို emoji ဖြစ်ပြောင်းလဲပေးဖို့ချင်နေဆိုရင်တော့ keyboard က emoji button လေးကိုနှိပ်လိုက်ပါအဲ့ကမှာတော့ကိုရိုက်ထားတဲ့စာလုံးတွေကမှ full animal စတာတွေကလိမ်မော်ရောင်လေးတွေပြောင်းသွားမှာပါလိမ်မော်ရောင်စာလေးတွေကိုလိုက်မိလိုက်တာနဲ့ရိုက်ထားတဲ့စာလေးတွေက emoji ဖြစ်ပြောင်းလဲသွားတာကိုတွေ့ရမှာပါရွှေရှင်းတဲ့နည်းနဲ့လေးမို့ iMessage နဲ့ message တွေပို့တဲ့အခါစမ်းသုံးကြည့်ဖို့မမေ့နဲ့နော်ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်